်နေပြီးတော့ရောက်နေတာဒီမှာစောင်းလေးတွေပေါ့နော်စောင်းလေးတွေအထည်180လောက်ရှိနေတယ်အဲတချို့တက်မတော်မိသားစုစစ်ဆောင်တွေစစ်ဆောင်တွေပေါ့နော်စစ်ဆောင်တွေရောတက်မတော်သားတွေအတွက်ပေါ့နော်နေပြီးတော့ဒီလာယူတာဒီစောင်းတွေကိုဒီစစ်သားတွေဘုံထုတ်ပြီးဘောင်းစုတွေရှိမယ်ပေါ့နော်ကျွန်တော်တို့ကရေပေးလူမယ်ဆိုပြီးတော့မှအဲ့လှုပ်ထားတဲ့အကိုကြီးတွေရှိတာကျွန်တော်ဓမြသွားပြန်တိုက်တာအရေးပေးမလူနဲ့တော့ကျွန်တော်တက်မိသားစုတွေပေးပါဆိုတော့အဲ့ဆောင်တွေကဟိုတော့အဲ့တော့เนาะကျွန်တော်တို့နိုင်ငံမှာလဲဟာလာဘယ်စုအတက်တက်เนาะအဂတိလိုက်စားတယ်ဟာလာပြောရမစို့တခိုးစုရတွေပဲတက်နေတာဗျာเนาะဘယ်စုအတက်တက်เนาะတခိုးစုရတွေပဲအဂတိနဲ့မကင်းကြဘူးဗျာเนาะအဲ့ထွက်လာလဲနောက်စုအတက်တက်လာလဲတခိုးစုရပါပဲ။နောက်ဆိုတရားတက်လာတဲ့တခိုးစုရပဲ။ဟောအဲ့လိုဖြစ်နေတယ်နော်။ Ladies and gentlemen, very good morning and mingala ba. Morning, morning, halle. ဟုတ်ပေါ့နော်အုံမဒီအုံမကားတို့အဲ့ဘက်ချမ်းနေပေါ့နော်တက်မတော်အနေနဲ့ပြင်းနေဟိုဘက်ချမ်းဗန်မွေးတို့ဘာတို့ဘက်ကနေပြီးတော့မှဟိုဘက်ကိုတိုက်စစ်ဖွင့်တာတွေရှိတယ်နောက်တစ်ခုကတောင်ခမ်းအဲတောင်ခမ်းရတဲ့အခြေအနေကငြိမ်နေတယ်ဒါပေမဲ့ကျွန်တော်တို့ကပေါ်လို့မရတာကရန်သူကသူတို့တစ်ခုခုတော့ကြံစီနေလောက်တယ်နော်ကြံစီနေလောက်တယ်အဲ့မှာကျွန်တော်တစ်ခုပြောပြမယ်ပေါ့နော်ဒါသတင်းကတော့သတင်းဖြစ်ဒီမှာကတော့ပေးထားတာရှိရယ်သူတို့ကြံစီနေလောက်တယ်သူတို့ကပထမတောင်ခမ်းကိုတိုက်တယ်တောင်ခမ်းကိုတိုက်ပြီးတော့မှကြောင်တောင်နဲ့အဲသူတို့တောင်ခမ်းကိုနိုင်တယ်လို့ဘာလို့လို့နဲ့နှောင်ချိုးမှာအောင်ပွဲတွေဆင်ပြီးတော့မှသူတို့အတီဘောကိုတော့တိုက်လိုက်တာနော်အပြီးတော့သူတို့ဒီဘောကတော့23အဆပေါ့နော်ဟိုဆုတ်တာပဲပြောပြောကြတာပဲပြောပြောပေးလိုက်ရတာပဲနော်အဲ့ကနေအခုသူတို့တောင်ခမ်းကိုပြန်လာပြန်တယ်နော်အဲ့မှာတောင်ခမ်းဆိုတော့တက်မတော်အနေနဲ့ရလေတောင်ခမ်းကြီးပဲပြောလို့မရဘူးပြီးညွန့်လို့တန်လွင်ရွာတို့လာချိုးမှာเนาะကျွန်တော်တို့ကျဲခိုင်းတယ်လှုပ်ခိုင်းတယ်เนาะအဲ့လိုမျိုးမလှုပ်ဘူးမကျဲဘူးအဲ့ဒီနိုင်ငံတော်ရဲ့မျက်နှာကိုမကြည့်ဘဲနဲ့လူတူရဲ့အဲလူတစုရဲ့အကျိုးစီးပွားတွေကိုကြည့်နေမယ်ဆိုရင်ခင်ဗျားတို့ကျွန်တော်တို့ဒီနိုင်ငံကဒီလိုပဲဖြစ်နေဦးမှာပဲเนาะအဲ့တော့ကျွန်တော်တို့လည်းအော်မယ်ခင်ဗျားတို့လည်းမဖမ်းနဲ့ကျွန်တော်တို့အမှန်တိုင်းအော်မှာเนาะတဲ့ပဲဒါကြည့်လိုက်ကျွန်တော်ဒါဟိုတယ်မှာပေါ့เนาะအေးတခါလေးကြာရင်ဗျာလူကမလွတ်လပ်တဲ့နေရာမှာကြတော့ဘလို့မှပြောလို့မရတဲ့အနေအထားမျိုးတွေဖြစ်သွားတာပေါ့နော်အဲ့တော့ပြောချင်တာနေပြည်တော်လာတာကမော်လမြိုင်ကနော်ညီလေးတယောက်ကဟိုခေါင်းစုပ်အုတ်ထုတ်တွေအဲတမလို့သားတွေအတွက်အနှွေးတွေတွေအဲကျွန်တော်အိမ်ပြန်ရောက်ရင်ကျွန်တော်အဲ့ဒီ line board တင်ပေးမယ်ပြီးရင်နေကင်းကတင်သွားပြီးဖြစ်တဲ့ဆောင်းလေးတွေပေါ့နော်ဆောင်လေးတွေအဲဆောင်လေးတွေကကျွန်တော်လည်းပထမတော့မသိဘူးပြဆောင်ဆိုတော့အခုလိုကျွန်တော်တို့ကရေပေးလူမယ်ဆိုပြီးတော့မှအဲလှုပ်ထားတဲ့အကိုကြီးတွေရှိတာကျွန်တော်ဓမြသွားပြန်တိုက်တာအဲရေပေးမလူနဲ့တော့ကျွန်တော်တက်မိသားစုတွေပေးပါဆိုတော့အဲဆောင်တွေကဟိုဘပ်ဟိုလိုနွေနွေလေးပေါ့ဗျာတယောက်ချုံလေးနွေဆောင်သေးလေးဟိုလိုဆောင်ထူကြီးတွေမဟုတ်ဘူးအဘလိုပဲဖြစ်ဖြစ်ကျွန်တော်တို့အဲဆောင်တွေရအောင်ယူခဲ့နိုင်တယ်အကိုတက်မလို့သားမိသားစုတွေအတွက်ပေါ့နော်ကိုကြီးတို့အဲ့ဒါတော့ကျွန်တော်ပေးဆိုပြီးတော့ကျွန်တော်အဲ့ဒါနေပြီးတော့ဒီလာယူတာနော်ဘာလို့အဲ့ဒါလာယူရလဲကျွန်တော်903 904ကျွန်တော်တက်မိသားစုတွေအဲ့တချို့တော့ကျွန်တော်တို့ရလာခခိုလံပေါ့နော်အဲ့ဘက်မှာရှိတဲ့ဥစ္စာတွေအဲ့ကျွန်တော်ပေးခြင်းတယ်နော် 23 ဒီဘောကတော့မိုင်းရဲ့ဘက်မှာလိုပဲကျွန်တော်တို့ကချားထားတာရှိသေးတယ်ကျွန်တော်တို့ကဟိုတက်နိုင်တာလေးဖြည့်စီပြီးမှနောက်တစ်ခုကကျွန်တော်ခိုးလန်းတော့ကျွန်တော်ခိုးလန်းမှာလည်းနည်းနည်းကြိုပြောထားခြင်းတာကျွန်တော်ဒီဘော23ကဒုရခံဘုံကြီးတက်ရောက်ပေါ့နော်ကြည်စံကဆက်လက်နဲ့ပြစ်ခံရတာဒီလို
လက်ကနေတဲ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 နဲ့ပေါက်ထွက်သွားတာပေါက်တော့ဝင်လာသူကဒီဘက်ကဝင်လာတော့ကြည်တန်ဝင်လာပဲထွက်သွားတဲ့အချိန်မှာသူကအသားကြီးဖွာလန်ကျဲသွားတာနော်အဲ့ဒါကိုအဲ့ဒီမှာဆေးတော့ကူပေးတယ်တဲ့နောက်တော့ပြီးရင်နော်ဟိုရလကတိုင်းမူကြီးဗိုလ်ချုပ်မျိုးမင်းတွန်းလာနော်ဟိုဟိုတိပါသေးပေါ့နော်ကိုရဲ့တက်မတော်သားကြီးပဲဗျာအဲ့မှာသူတို့ကဂေါ်ဘီဂျုံနဲ့ကျက်ဥနေတဲ့အဲ့ဒါပဲစားရတယ်တဲ့နော်အဟာရမဖြစ်တဲ့တချို့သောအစားအစာတွေရှိရဒါကျွန်တော်ကအကြံပေးတာပါကျွန်တော်လိုင်းပေါ်မှာတရားဝင်ပြောတာပါနော်ကျွန်တော်အဲ့ခိုးလမ်းမှာဟိုပေါ့နော်ကျွန်တော်တို့23ဝန်းနေပြီးတော့မှဒဏ်ရာရတဲ့တချို့စစ်တီတွေအများကြီးရှိပါတယ်ရဲတပ်ဘုတ်ဝင်ရတော့ကျွန်တော်ဟိုနေ့ကညတော့ပြင်ညာပြီးတော့ဖြစ်တဲ့၄ယောက်လာမသိဘူးပေါ့နော်အဲ့အောင်ပန်းကိုပို့တဲ့လူပဲပို့တယ်အဲ့မှာဒူးရကံဘုံကြီးတယောက်ဆက်လက်မှန်ထားတာတဲ့နော်အသားဥဆောင်ဆေးပဲလာထိုးလိုက်ဆေးပဲပေးလိုက်နေတော့အဆင်မပြေဘူးနော်ကိုရဲ့တက်မတော်သားမိသားစုကိုဟိုတိတိကျကျခိုင်မာမှာရောက်တဲ့အောင်ပန်းနော်ဂရင်း900လာအဲ့လိုနေရာတွေကိုပို့ပေးစီရှင်ပါတယ်ဗောနော်ကျွန်တော်အကြံပြုတာပါအဲ့တော့ကျွန်တော်အဲကျွန်တော်အလုံးနဲ့ပဲသက်တည်ပြမယ်အဲ့တော့ကျွန်တော်တို့လက်ရှိတောင်ခံဂရင်းကျွမီနော်မရီယာကိုဝင်တိုက်ဖို့ဝင်လိုက်ဖို့ရောစစ်တိတ်ဆုံးလို့မရဘူးသူတို့စစ်ကိုမြှုပ်နေပြီသူတို့မလုပ်မလဲဆိုတာကျွန်တော်တို့ကောင်းကောင်းသတိထားရမယ်ပြင်ဦးလင်းလည်းသတိထားရမယ်အခုတောင်းခါလည်းတတိထားမယ်မရေရလည်းတတိထားအကုန်တတိထားရမယ်ပေါ့နော်ရန်သူကအင်အားတော့မရှိဘူးကျွန်တော်တို့ဘက်ကတက်မတော်အနေနဲ့ထိုးစစ်ပြင်းပြင်းထန်ထန်ဆင်နွှဲဖို့လိုတယ်နော်မိမ့်ပြီးတော့အဲ့မှာဝက်မဖင်တဲ့ဟိုဝက်လီးဝင်တယ်လို့မျိုးမိမ့်နေလို့မရဘူးရိုင်းတာမဟုတ်တဲ့ပြောတာနော်အတန်တွေလည်းဝင်နေပြီခင်ဗျားတို့ပြောရအောင်လို့လီဗီယိုကိုရောက်နေတာဒီမှာဆောင်းလေးတွေပေါ့နော်ဆောင်းလေးတွေအထည်180လောက်ရှိနေအဲကျိုးတက်မတော်မိသားစုစစ်ဆောင်နေစစ်ဆောင်နေပေါ့နော်စစ်ဆောင်နေရောတက်မတော်သားတွေအတွက်ပေါ့ပေါ့နော်နေပြည်တော်တိလာယူတာဒီဆောင်နေကိုပြီးရင်စစ်သားတွေမဟုတ်တော့ဘူးဘောင်းစုတ်တွေရှိမယ်ပေါ့နော်အဲ့ဒါတွေလည်းပါတယ်အဲ့ဒါတွေဒီလာယူတာဖြစ်နေတော့ဒီနေရာကိုသွားသွားတိုင်းပြည်တွေအကျိုးပြုပဲသွားတာပေါ့တိုင်းပြည်အကျိုးလို့မပေါ့ဘူးတက်မတော်သားမိသားစုတွေအကျိုးရှိဖို့အတွက်ကိုအတက်နိုင်လို့ပူဇော်ညံစွာရှိတယ်လို့လုပ်ပေးနေပါတယ်ကျွန်တော်တို့အခုဘူမင်းပေါ်ကျိုးတမရောမိသားစုစစ်ဆောင်နေစစ်ဆောင်နေတို့တော့ဒါရီအားလုံးကစိတ်ကောင်းကောင်းလေးစိတ်ကောင်းလေးစိတ်ကောင်းလေးအုတ်ချုပ်ပြီးတော့နှိပ်ွက်ထားတယ်သူတို့အပေါ်မှာဖြစ်ကျင်နေဖြစ်လုံးမလုံးပဲနဲ့တန်းပြည့်ပြည့်လုံးမလုံးပဲနဲ့ဒီဘက်ကနေလည်းပျော်ပါပြီးတော့စည်းစိမ်နေရင်မှုနေကြကြလို့ဒီတမရောမှာဒီလိုမျိုးဖြစ်တာပေါ့တကယ်ဆိုရင်ဒီပြည်ဒီလိုစစ်ဆိုတဲ့အတိုင်းတောင်မင်္ဂလာမင်္ဂလာပါဗျစီဗီတာဟိုတယ်ကာစီနိုဖဲဝိုင်းဟိုဖွင့်တာကိုပြောလို့ရှိရင်တဲ့အသက်အန်တရရှိရဲ့တဲ့ဟုတ်လားလာပြီးမှမချင်းချောင်းနဲ့ပေါ့ကူတော့ဘာမှမကြောက်တတ်ဘူးကြလားငါတို့စဉ်းစားကြည့်လိုက်ဗျဗမာဆိုင်တွေတစ်ဆိုင်မှဖွင့်ပိုင်ကိုဗမာဆိုင်တွေတစ်ခါမှမလို့อ่ะလူကြီးတွေနဲ့ပိုင်အဲ့လိုဖွင့်လို့ရတာလားတကယ်လူကြီးကခွင့်ပြုထားတယ်ခရတရှိရှိပြောလိုက်လေဖီဖီတာပိုင်ရှင်တွေကတရုတ်ပါမယ်ကချင်အဓိဋ္ဌာလူကြီးတယောက်ပါမယ်မနေဂျာမစားတရုတ်ဖီဖီတာဖဲကုံဆိုတာဖီဖီတာဖဲကုံရောက်ဘဝပြတ်သွားတဲ့မိသားစုတွေဖီဖီတာဖဲကုံကိုလာဆော့တဲ့ဒူမှန်တယ်များအရာရှိအရာကန်တွေကမစားအဲ့တော့ချောင်းချောင်းဓမြမှုမှတ်မိအောင်ပါအဲ့ဓမြမှုမှမိရတူတော့မရွှေပြည်သားအစားအနေမိတာဗျာမဟုတ်ပါဘူးလို့ဘယ်သူညင်းရဲ့လဲဟမ်ဒီဖဲကုံဆိုတာဦးစင်းတို့ကြားရတော့ကတော့90တရားခိုင်တော့90ရာခိုင်တော့က90ရာခိုင်တော့အရှုံးလို့ဦးစင်းတို့ကကြားတည်ရတယ်အဘလုံးဝင်းသားမှလို့ပါလားနော်အဲ့တော့ဒီဦးစင်းတို့ကကြားတည်ရတဲ့ကနော်အဲ့ဒါဟုတ်လားစောစောကမေးလိုက်တယ်တပည့်တယောက်လို့ဟာဆော့လာပဲတဲ့မင်းတို့မြတ်မြတ်သားသားပြအဲ့ဆိုလည်းခင်ဗျာချိုင်းတာတာနဲ့ပါဗျာတနေ့ဆိုင်နေရောဖွင့်ခိုင်းလိုက်လीဗျာခင်ဗျားတို့ဘာလို့တူတူကလူကြီးတွေပိုင်လို့လားဟမ်လူကြီးတွေကပိုင်လို့လူကြီးတွေနဲ့ပတ်တယ်လို့လားမတရားမလုပ်ကြပါနဲ့ဗျာပိုင်နေကျွတ်တူကလည်းဂယူးကိုမဆိုင်တာတတိရှိတူလားဖိုင်တတိရှိတူလားတတ်လဲနော်ပြောဦးမှာဆက်ပြောဦးမှာမတော်ပါဗျာငွေရတကယ်ပါဝါမြင့်တယ်ပါဝါရှိတယ်ဆိုအလောင်းကစားဆိုင်ဆိုဖွင့်ဆိုတဲ့ပုံစံမျိုးနဲ့เนาะဖွင့်ဆိုတဲ့ပုံစံမျိုးနဲ့
အချိုင်းတာဆန်ဆိုတာခင်ဗျားတို့ဒီစခန်းမဆလူကြီးတွေပိုင်နေဆိုကျုပ်တို့ကတိပါပိုင်လဲကယူမဆိုင်ဘူးကျုပ်တို့ကဟောသူတို့ဟိုတယ်ကြီးကစိန်ခေါ်လို့ပါကြိုက်တဲ့နေရာတိုင်းနဲ့ကြိုက်တဲ့နေရာပြောတဲ့เนาะမဆန်ပေးဘာမဆိုရလဲဆိုတဲ့စကလုံးလေးခင်ဗျားတို့ကြည့်ပါမနေ့ကဥစင်တာဒီမှာဆိုင်မှာဆော့နေတဲ့သူတယောက်နဲ့ဥစင်တိုက်ရိုက်ပြောတဲ့စာလေးတွေရောတင်ပေးမယ်ကြားလားเนาะတင်ပေးပါမယ်ကြားเนาะဘာမှပူနေပါနဲ့မန္တရအတွက်ပေါ့ကိုတော့ကြိုးရပါလေဗျာနော်ရှင်ပြည်သာဒီဟာလေးကြောက်တာလူဘဝတဲ့အတွက်ကြောက်တယ်မျိုးလုံးကိုဒါတိုင်းမှုရဲ့စီမံချက်နဲ့ဒါအကုန်လုံးဝင်းကျုပ်တွေရေမှုကျုပ်တွေရဲ့စီမံချက်နဲ့ဒီဟာတွေပိတ်ဆိုတာဥစဉ်တို့ကြားသိရတော့ဒါဝမ်းတာပါတယ်အခုကတိုင်းမှုတွေဝင်းကျုပ်တွေရေမှုကျုပ်တွေတဲ့မဲ့ကြီးနေလားတော့ကျိုးလည်းမပြောတတ်တော့ဘူးဗျာရှင်ပြည်သာဟိုတယ်ကြီးရနော်ဒါပါပဲဗျာဟုတ်ကဲ့အလုံးခြေလာစားတော်မြတ်ပါများခင်ဗျာဒီနေ့တော့ကျွန်တော်တို့နိုင်ငံမှာတခိုးစစ်တောင်ဇတ်များဖြစ်နေပြီပေါ့နော်ဖြစ်နေပြီလားနော်အဲ့လိုမဖြစ်ရအောင်အဲ့ဒီအကြောင်းလေးကိုကျွန်တော်နည်းနည်းဆွေးနွေးကြင်ပါတယ်ဗျအဲ့တော့ကျွန်တော်တို့ရုပ်သေးသဖြင့်ခက်ကရုပ်သေးဇတ်အဖွဲတစ်ဖွဲကရွာတရွာကိုသွားကပြတော့ဗျာကပြတော့အဲ့မှာရွာသားတွေရတယ်ဇတ်ပွဲကိုလာကြည့်ကြပြီအဲ့တော့ယုတ်သေးဇကဟိုအဲဒီယုတ်သေးယုတ်တစ်တာတွေကိုဖွေးလိုက်တဲ့ခါကျတော့ဒီယုတ်သေးယုတ်ဒီဟာချကိုက်ပြီးပျက်စီးနေတယ်ဗျเนาะပျက်စီးနေအဲ့တော့ဆွေးမြေပျက်စီးနေတယ်ဗောဗျာအဲ့တော့ယတိယုတ်တယုတ်ပဲကောင်းကောင်းကြံတယ်ဗျကောင်းကောင်းကြံတယ်အဲ့တော့ရွာသားတွေရတယ်လာပြီးဗျပွဲလိုက်ကပြရမယ်ဆိုတော့အဲ့တော့ဇကတဲ့ပွဲကတဲ့ခါကျတော့ဒီယတိယုတ်ကြီးတယုတ်ကိုပဲဟလာကလကအနောက်ကထွက်လာလိုက်ဟာလာကျူလေးဆွဲပြီးကလကနောက်ကထွက်လာလိုက်အဲထွက်လာလိုက်ပြီးသေးကြီးကဟိုလိုဒီလိုဟိုပြောဒီပြောတဲ့ပြောင်းဝင်သွားဗျာပြောင်းဝင်သွားပြီးတော့နောက်တစ်ခါထွက်လာလဲဟာလာဒီယသေးကြီးပဲထွက်လာတယ်ဗျာနော်ယသေးပဲထွက်လာတာအဲယသေးပဲထွက်လာထွက်လာတဲ့ယသေးချင်းတော့မတူဘူးပေါ့ဗျာပြောတာဆိုတာချင်းတော့မတူဘူးပေါ့ဒါပေမဲ့ထွက်လာတာယသေးပြန်ပဲဗျာယသေးပြန်ပဲအဲ့တော့ယသေးရုပ်ပြန်မထွက်လာအဲ့တော့ဒီလိုပဲပတ်ကြတယ်လက်ပြီး40ရာဗျာယတိတပါပြီးတပါထွက်လာထွက်လာပြီးတော့ဟိုပြောဒီပြောဟုတ်လားအပြောပြောကြီးပြဝင်သွားဟာယတိတပါတပါပြောဆိုကြီးမတူဘူးပေါ့ဗျာအဲ့တော့နောက်တစ်ခါထွက်လဲယတိပဲထွက်လာအဲ့ဒါရောအားရရလဲစိတ်မရှိတော့အဲ့တော့ထအော်ထမေးတော့ဗျာဘာဖြစ်လို့ဒီယတိကြီးပဲထွက်နေတာလဲဆိုတော့အဲ့ပါရုပ်သေးစားပွဲကဘာပြောလဲဆိုတော့ဒီညကပြတဲ့ဇကာတဲ့ဇရဲ့အမိကယတိ7000ဇတ်တော်ပါတဲ့ယတိ7000ဇတ်တော်ကိုကပြရတာပါတဲ့အဲ့တော့ကျွန်တော်တို့ဗုဒ္ဓဘုရင်မှာယတိ7000ဆိုတာရှိတယ်ဗျာနော်ယတိ7000ဆိုတာရှိတယ်ကျွန်တော်တို့ဗုဒ္ဓဘုရင်မှာအဲ့တော့ယတိ7000ကိုကပြရတာပါတဲ့အဲ့တော့ဒီယတိကြီးကအကြိမ်ပေါင်းများစွာယတိ7000ပြည့်မှာပဲဒီပွဲကမိုးလင်းမှာပေါ့ဗျာယတိ7000တော့ပြည့်မှာမတင်ပါဘူးမိုးလင်းသွားတာပေါ့ဗျာတော့အဲ့တော့เนาะကျွန်တော်တို့နိုင်ငံမှာလဲဟာလာဘယ်အစိုးရတက်တဲ့เนาะအဂတိလိုက်စားတယ်ဟာလာပြောရမစို့တခိုးအစိုးရတွေပဲတက်နေတာဗျာเนาะဘယ်အစိုးရတက်တဲ့เนาะတခိုးအစိုးရတွေပဲအဂတိနဲ့မကင်းကြဘူးဗျာเนาะအဲ့တော့ခုနဟာလာယတိ7000ဇတ်လူဖြစ်နေပြီเนาะယတိ7000ယုတ်သေးဇတ်လူဖြစ်နေပြီကျွန်တော်နိုင်ငံမှာလဲတခိုးယုတ်ပဲကြံတော့တယ်เนาะတခိုးအယုတ်တွေပဲကြံတော့တယ်တော့ထွက်လာလဲနောက်ဆိုတရားတက်လာလဲတခိုးအစိုးရပြပဲနောက်ဆိုတရားတက်လာလဲတခိုးအစိုးရပဲဟောအဲ့လိုဖြစ်နေတယ်เนาะအဲ့တော့တခိုး7000ပြည့်မှာပဲအစိုးရအဲ့လိုမျိုးဖြစ်နေတယ်ဗျာအဲ့တော့ကျွန်တော်ဆိုလိုတာကเนาะအဲ့လိုမဖြစ်ရအောင်ကျွန်တော်နိုင်ငံเนาะအဲ့တော့တက်လာတဲ့အစိုးရတွေဟုတ်လားအဂတိကင်းရအောင်တော့တခိုးအစိုးရတွေမဖြစ်ရအောင်ကျွန်တော်တို့နိုင်ငံအရေးကြီးဆုံးကငြိမ်းချမ်းရဖို့လိုတယ်ဗျเนาะငြိမ်းချမ်းရမယ်ငြိမ်းချမ်းရမှစီးပွားရေးတိုးတက်လာမယ်အဲစီးပွားရေးတွေတိုးတက်လာပြီးရင်ကျွန်တော်တို့ဒီတခိုးကြီးတွေကိုထိထိရောက်ရောက်နှိမ်နှင်းနေပေါ့ဗျာเนาะဟိုတည်တံထိပ်ပြီးတဲ့ဥပဒေမျိုးတရုတ်တို့ဘယင်တန်တို့လိုကျွန်တော်တို့ပြတ်ထန်းပေးရမယ်เนาะအဲတော့တခိုးကြီးတွေကိုတည်တံပေးရမယ်တည်တံကိုလည်းလက်တွေ့ကြည့်တော့အမကျိုးစင်တက်ခိုင်းရမယ်တခိုးကြီးတွေကိုနော်တရုတ်တို့ဘီယန်နာတို့လို့အဲ့ဒါကြောင့်တရုတ်တို့ဘီယန်နာတို့မှာတိုင်းပြည်ငြိမ်းချမ်းတဲ့အဲစီးပွားရေးတွေတိုးတက်လာတဲ့
เออไอ้หลูตะคูจี้ฤดูก้วยเม็ดผิดแต่ឧបรีฤดูปะทานเนี่ยไอ้เราจะตรุ่นနိုင်ငံอะอายีโตดัดตัวไปเปียเนาะอายีโตดัดตัวไปเนาะอายีเนี่ยเย็นจันเนี่ยยังณีรู้กองเนี่ยเนาะยังผู้อยู่ตัวไปเปียเนาะปีนันสุยเองปีนันเหมี่ยวป่ายกันนี่ตองป้ายที่ก็ละปีนันไก่อยู่ได้ชอบกูตะคาได้โหอายีเยถาพอตะนายูกิโลตัวน 2,000,000 ตัวได้นุ่งลงเนี่ยจะทายล้านยูก็พ่องนี่อยู่เนาะพ่องนี่อยู่เนาะดอลลาร์บิลเลียนบ่มีอะไรเนี่ยพ่องนี่อยู่เนาะไอ้เราเจ้าหนูได้ไปยิงจังจูซาจ้าว่าอะไรได้ไปยิงจังมาเพิ่มไหมไอ้เราได้ไปยิงจังมาสู่เลยในงานยิ่งพัฒนาหูในงานยิ่งดีเนี่ยพิเศษมาได้ไปยิงจังไหมเนาะได้ไปยิงจังยิ่งสีวายตัวเดียวละไหมตะคูจีดีหูเปลี่ยนทันตาในนี้เนี่ยอุดมอยู่ดีพัฒนาไปยังมาบ่เนาะเอาเก่าเก่าเนาะอารมณ์ ตีบอมยูเนี่ยมาชีเดสกังซีเตสกันอาลูชินเล่ตีไปไหนแค่จะตัดดิ้งโอติดเสร็จตัวมาพี่บาร์เลย တအန်းပြီတမဟာနေနေမြေတီပေါ်မြို့နယ်မှာရှိတဲ့စကောင်စီတပ်ရဲ့ခလာရ23တရင်ဌာနချုပ်အပါဝင်တပ်စခန်းအားလုံးကိုအောက်တိုဘာ 3月9日到3月9日里内，克拉亚纳斯东的斯坎也是克阿巴温，他那三亚用阿拉古登拜南开巴嘞。斯康西蒂波的斯坎队伍，大概呢是一段斯康西的嘛，内江大概木四十八，加派达蒂亚阿金，外传蒂亚超十块的金，两那几内超西亚过十东金，同济十金内，汉维沙十金，一东边大概开巴嘞。 ဒါအပြင်တီဘောမျိုးစကောင်စီတက်ကထောက်ပို့ရင်ဝိုင်းထွန်းနဲ့86ကြိမ်ဝိုင်းအိတ်နဲ့2ကြိမ်အမိုင်7ငါးကြိမ်လက်နက်ခဲရမြ၄၄၆လာရောက်ကျေချခဲ့ပါတယ်တိုက်ပွဲကာလအတွင်းစကောင်စီရဲ့လက်နက်ခဲရမြဖြစ်တဲ့ဟောင်ဝီဆာလက်နက်ကြီးအပါဝင်လက်နက်မျိုးစုံ150ငါးဆက်ချောက်ဆယ်မမခွန်းနှစ်လက်87မမတက်လက်အာဗီဂျီနှစ်လက်ဆက်လက်ကိုလက်မိုင်းခဲရမျိုးစုံအမြောက်များနဲ့စစ်အုံဆောင်ပစ္စည်းများ
တိုက်ခိုက်နေစီအတွင်းစစ်ကောင်စီရဲ့အရက်ဖက်ဦးတီတိုက်ခိုက်မှုကြောင့်တီဘောမြို့ဒေသခံ33ဦးသေဆုံးခဲ့ရပြီး80ဦးဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်စာတေကျောင်း2ကျောင်းနဲ့လူနေအိမ်48လုံးလေယာဉ်ဗုံးစထိမှန်မီးလောင်ပျက်စီးသွားခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့အတ္တမထဲသွင်းခြင်းခံရပြီးစစ်မှုတောင်ဝေထမ်းဆောင်နေရတဲ့ရဲမေ88ဦးကိုလည်းဖမ်းဆီးရမိခဲ့ပြီးတပ်မိသားစုဝင်များနဲ့အတူလူသားချင်းစာနာထောက်ထားသောအဖြစ်ပြန်လည်လွတ်ပေးခဲ့ပါတယ်။2024ခုနှစ်အောက်တိုဘာလ23ရက်တစ်တုံညနှစ်ခွန်စစ်စင်ရေးအပိုင်းနှင့်အတွင်းတအန်းတက်မတော် TNN နေမှတီဘောမြို့အပါဝင်နောက်ချုံမြို့မိုးကုတ်မြို့မိုးမိတ်မြို့နဲ့အကြောင်းမဲမြို့တို့ကိုအလုံးစုံထိချုပ်ထားပြီးဖြစ်ပါတယ်ရှင်။ကျမမြင်မင်းသူပါကွန်းဘောင်း07အဲ့နောက်ကတက်မှာပေါ့ပြမလည်းမကုန်းနေတော့ဘူးစက်ခကြကုန်းပြမကုန်းလည်းမတက်နိုင်ဖြိုးသွားမှာဟမ်ကျွန်တော်ဆိုရနော်ဒီကနေ့။အော်လေနဲ့လဲလာချပေးရသေးတယ်။ဒီလိုပါပဲ။စနေမကြီး။မိုက်ပေါ့ကလေး။အဲမဟုတ်ဘူး။ပါလေ။ကဲစနေပါတော့ဆူချရမယ်။ဆူရစီ။တိုင်တခြားထိပါတယ်သူကနော်ညမိုးနန်းနားပဲညနေနားနေ
်စလင်းမချိရအောင်အဲ့ဒါဘာရင်ပြလာဘာလို့ရင်ပြမမသိဘူးငါတို့အရမူနာနောင်းကြံသေးတယ်我阿哥的呀，一样一样好听。哈哈哈哈哈！你在这推呀推呀！哎，家里。哈哈哈哈哈哈！哈哈！他不看了，很难看的很。你敢看？哈哈哈哈哈哈！哈哈！哈哈！你家里尿不尿？你家里尿不尿？你是大姐呢？好的这边变那个哈，你这个二两的，你俩的，哎，你搞的嘛？不变路嘞？啊，这一票，要变路？那个票嘛啦？哪个票嘛啦呀？啊，这一票是打的呢？知道不？哎，谁家的？没必要这样喷来亲的一点嘞。啊，姑娘，怎样的铺？怎样的铺？搞我干什么？不来钱，就来骗你的。你给。你。Oh, yeah.